ဟုတ်တယ်ဒီကတော့အဲ့လိုမျိုးကွာအဲ့လိုအပျော်လေးတင်ချင်တာပေါ့နော်တကယ်တင်တော့သူတို့အပျော်ကြီးတွေကြာမှာကိုယ်လည်းအပျော်ကြီးဖြစ်တာပေါ့ပြီးတော့ကိုယ်ဆိုလဲသူတို့နဲ့နေရင်နဲ့သူတို့ဆက်တခါလဲသွန်းတာအပျော်ကြီးပဲလောက်ရမယ်အပျော်ကြီးပဲလောက်ရမယ်ဟုတ်အဲ့ဆိုဘယ်သူချင်းစောရင်မလုပ်ပေးမှာဆိုအဲ့လိုစားအဲ့လိုမျိုးတော့မရှိဘူးတောင်းတော့မယူရဘူးပဲပြောထားတာဟုတ်မယူရဘူးလည်းပြ
ူတို့ကတော့တကယ်ဆိုလို့ရှိရင်အဲသူတို့တွေအရင်နာမည်ကြီးနေတဲ့အချိန်တော့ကိုယ်လေးကလေးပဲရှိသေးတယ်လေ။အဲဆိုအဲ့တော့အရင်တော့ကိုယ်လေးသဘောကျတဲ့မင်းသမီးတွေပေါ့။နောက်ဒီလောကထဲမှာအလုပ်တွေအတူတူလုပ်ရင်းနဲ့ခင်လာတယ်။နောက်ခီးတွေသွားပြလိုက်ရတဲ့အခါမှာပို့ပြီးတော့ရင်းနှီးလာ။အဓိကလူတစ်ယောက်နဲ့တစ်ယောက်ကဟိုခီးသွားကြည့်ရင်ပဲဖြစ်ဖြစ်ဟိုအချောင်းပို့တည်လာကြတယ်လေ။အဲ့တော့ခီးတွေသွားရင်းနဲ့ပို့ပြီးခင်လာတယ်။တစ်ယောက်နဲ့တစ်ယောက်ဟိုတိုင်တိုင်မင်းမင်းရှိရဲ့အဲ့လိုမျိုးဘယ်လိုမှအရင်ရင်းနှီးသွားကြတယ်ပေါ့။ဟုတ်လေနဲ့တွေ့တော့လည်းမေးဖို့ရဒီကြားမှာဘယ်သူကဘယ်လောက်နာမည်ကြီးလို့သူကဟိုအားလို့လို့ရှင်တယ်အဲ့လိုမျိုးမရှိဘူးဟုတ်တယ်ဟုတ်တယ်ပိုတိတယ်ပိုတိတယ်သွားဆိုသွားတဲ့ခါမှာကလေဟို तू ကမင်းသမီးတို့ तू ကဘာလို့အဲ့လိုမျိုးမရှိဘူးဆိုတော့တွေ့အဲဟိုထုတ်တဲ့ဘောင်းအဲ့လို तू လည်းတဲသွားတာပဲ तू ထုတ်လည်းကိုတဲရတာပဲပြီးတော့အဲ့လိုအချင်းချင်းတယောက်တယောက်နဲ့ကဟိုလိုဖေးဖေးမမရှိရဲဆိုတော့လေသွားတဲ့ခီးစဉ်ကဟိုအရန်ပြော်ဖို့ကောင်းတယ်ဟုတ်ကဲ့ပါဆောင်းကလို့တငယ်ချင်းတွေမုတ်ဆူစားကြမယ်ဆိုပြီးတော့အတူမွေးနေမှာပေါ့အဲ့ဒါနဲ့ဇန်နဲ့တငယ်ချင်းတွေအကုန်လုံးကလည်းစုပြီးတော့ separate လုပ်ပေးကြတာဟုတ်ကုမွေးနေဆိုတော့သူတို့လုပ်ပေးကြလုပ်ပေးရဲ့ယူမွေးနေတော့ဆိုသူတို့ဟိုငပလီခေါ်သွားပြီးတော့လေအဲအဲ့လိုမျိုး dinner စားရင်းနဲ့ဟင်းအဆင်မပြေလို့ကိုကနောက်ဟင်းရောက်မလာသေးဘူးဆိုအောင်စအောင်လေအဲ့ဒါသူကသူတို့ကြီး cake ဟိုခွဲပေးရဲ့အဲ့လိုမျိုးပြီးတော့အခန်းထဲမှာလည်း separate လုပ်ပေးရဲ့ဒီခါကျရင်တော့လည်းကိုမထင်ထားတဲ့အချိန်မှာအဲ့လိုမျိုး surprise ဖြစ်ရတဲ့အခါကျတော့ဝမ်းသာတယ်။ပြီးတော့ကို့မှာလည်းကို့အဲ့လိုမျိုးချစ်ခင်ပေးတဲ့တငယ်ချင်းတွေရှိရတဲ့အတွက်ကိုလည်းဟိုဟိုဘယ်လိုခေါ်မလဲပျော်တယ်။ဟုတ်တိုင်မင်းကြီးရှိတယ်အဲ့လိုမျိုးအားရင်လည်းအဲ့လိုဖုန်းတွေဆက်လိုက်ဒီမှာတွေ့ပြီးတော့တငယ်ချင်းတွေမဟုတ်ပြီးစုပြီးတော့စားလိုက်ကြအဲ့လိုမျိုးပွဲတွေပါတွားခီးကြီးတွေတွားအဲ့လိုမျိုးတင်းရင်တင်းနီးတော့ရှိဟုတ်ဆိုတော့နောက်ထပ်ကဘယ်ထွက်တဲ့သူထုတ်ဖို့တိုင်မင်းကကြတာတိုင်မင်းကကတော့အများကြီးပဲတွားပြတဲ့ခီးကြီးကြမှာတော့ပုံနေတက်လာရအဲမခံစားရဘူးရှင့်ဘာဖြစ်လို့လဲဆိုတော့ကားတွေကတော့တောက်လျှောက်ရိုက်ဖြစ်တာပဲဒါပေမဲ့ရုပ်ရှင်ရိုက်ဖြစ်တဲ့ကားကြတော့ရုပ်ရှင်ကြတော့ဗီဒီယိုထက်ဆိုင်ရိုက်တာဟိုရိုက်ပြီးသွားရင်ချက်ချင်းမထွက်ဘူးစောင့်ရတယ်လေအဲ့တော့ဟိုဗီဒီယိုကလည်းမရိုက်ဖြစ်ကြတော့တဲ့အခါကျတော့ဟိုအထူးကကိုယ့်ရဲ့လှုပ်ရှားမှုလေးနဲ့ပရိသတ်နဲ့ကိုယ်ကားယုံမတင်မချင်းအဆက်အသွယ်ပြတ်တယ်ပေါ့အဲ့လိုသဘောမျိုးပါဟုတ်ဟုတ်ညီမတော့လေဟိုညီမဒီရှောက်နေတဲ့လမ်းကိုဟိုပုံမှန်လေးပဲဟိုကိုလုံနိုင်တဲ့လောက်ကလေးအော်ကိုစိတ်ရှိတဲ့လောက်ကလေးကိုအဲ့လိုမျိုးလေးနဲ့ဟိုဖြစ်ဖြစ်မှန်မှန်ပဲသွားကြတယ်ဟုတ်ဟုတ်ညီမဟိုဒီနေ့အချိန်ထိလက်ခံပေးရဲ့ပရိသတ်တွေအကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်ဟုတ်ပါပါကျေးဇူးများကျေးဇူးပါဟုတ်